ဒီကမှာအရင်ဆုံးတော့မြမရေးတုံးသက်ချက်ကိုနားဆင်ရမှာပါဆရာနာတိမ်မှုကြောင့်နေဆက်ရာဇဝတ်ဂိုင်းတွေကြီးထွားလာပုံကိုဦးအောင်ခင်နဲ့ကိုညံဝင်းအောင်တို့ကဒီတစ်ပတ်မြမရေးတုံးသက်ချက်မှာတင်ဆက်ပေးထားပါတယ်ခင်ဗျာ အာနာသိမ့်မှုကြောင့်တန်းပြီးပျက်စီးသွားတဲ့ဒဏ်ကိုလူတိုင်းခံစားနေရပါတယ်။အာနာသိမ့်အုပ်စုရဲ့ဆွေမျိုးသားချင်းတွေလည်းကြီးလန့်စားစားဖြစ်နေကြပါတယ်။ဒါပေမဲ့ရာဇဝတ်ဂိုင်းတွေကတော့လုတ်လုတ်ဂိုင်းလို့ကောင်းလာပုံရပါတယ်။အာနာသိမ့်တက်ကရာဇဝတ်ဂိုင်းတွေကိုအခွင့်အလမ်းဖွင့်ပေးလိုက်တယ်လို့ဖြစ်နေပါတယ်။တရုတ်နယ်စပ်ရာဇဝတ်ဂိုင်းနယ်ကြားဆောင်တပ်နဲ့ပြည်သူစစ်
US Institute of Peace, Sarama, Popiavade. Longaza wine, which Kawacha Lungane, Yazwebu, Yosun Lopu. Time your man is a Kimpinema, Natam Sakone Logarea, Omichagir Alu Suvare. Hong Kong Ocheza, Yataiko Buniga, Nezamu, Disautapipare. A Jose de Cugaro, Miauri, Mumale, Casino, Longaza Windui, Kisala Rababe. မြဝတီမြို့မြောက်ဘက်ကီလိုနစ်ကွာဝေးတဲ့တောင်ရင်းမြစ်မြန်မာဘက်အချမ်းမှာလောင်ကစားမြို့တော်တိဆောက်နေတာပါကရင်နယ်ကြားစောက်တပ် လောင်ကစားမြို့တော်တိဆောက်နေတာထင်ရှားပါတယ်တရုတ်မြို့သစ်ကိုစာရှီကန်စက်မှုဇုံလို့ခေါ်ပါတယ်2000နှစ်မှာထောင်ကထွက်လာတဲ့တရုတ်လူဆိုးကိုင်းဝင်ဝမ်ကော့ကွိုင်နဲ့ ကိုကနေကြဆောင်တက်ကတီထောင်ထားတဲ့ဘိုင်ရှန်ကော်ပိုရီနယ်အဆက်အသွယ်ရှိကြောင်းဖော်ပြပါတယ်ကိုကငါနေမြန်မာစစ်ပွဲရေးအချက်အချာတွေကိုဝင်ရောက်မဲ့အစီအစဉ်ဖြစ်ပါတယ်ဝမ်ကော့ကွိုင်ကိုတရုတ်မျိုးချစ်တအူးအနေနဲ့ဖော်ပြပြီးမြန်မာပြည်ကတရုတ်အကျိုးစီးပွားကိုကာကွယ်မယ်လို့ဆိုပါတယ်စစ်တပ်ကပြစ်ခတ်လို့ထွက်ပြရတဲ့ဒုက္ခတွေတွင်ထိုင်းမြန်မာနယ်စပ်ကိုကျော်ဖြတ်ဖို့အက
ยาสุเวกายหาเตียอุบเรมရှိတဲ့နေရာမှာခြေကုပ်ယူကြတာမှုမြန်မာနယ်စပ်ဟာလူစုကိုင်းတွေရဲ့စကြက်ဖြစ်လာပါတယ်စေဆိုးရကိုလက်နက်ကင်ဖွဲ့ကမကြောက်ပါဘူးဇွန်လအစောပိုင်းကတာချီလိမ့်မှာမွေးရစင်းနဲ့ပစ္စည်းချက်တောင်းပေါင်း 1,500 ဝန်ဟောင်းနှစ်ဦးကိုလည်းဖမ်းဆီးနိုင်ခဲ့ပါတယ်ဒါပေမဲ့ဖမ်းဆီးတဲ့ရဲစခန်းကိုလက်နက်ကင်တစုကလာရောက်ပစ်ခတ်လို့ရဲတပ်ကြကြီးတဦးသေဆုံးကြောင်းဇွန်လ10ရက်နေ့ထုတ် ARD သတင်းမှာဖော်ပြပါတယ်စစ်ကောင်စီရဲတပ်ဖွဲ့ဟာကတုံးပေါ်ထွက်ခွက်ပြီးအမျက်ထုတ်တာလို့လူစိုးကိုင်းကယူဆတဲ့အတွက်ခရိုင်ရဲတပ်ဖွဲ့မူယုံကို
ပြက်ခတ်တိုက်ခိုက်တာဖြစ်ပုံရပါတယ်စစ်ကောင်စီစံရည်လုံနေတဲ့တာချီလက်မြုပ်နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတော့ရဲတပ်ဖွဲ့ရုံးကိုပြက်ခတ်တဲ့ကိစ္စနဲ့လုံးဝပတ်သက်ခြင်းမရှိကြောင်းစွန်းလ9ရက်နေ့ကကြေညာချက်ထုတ်ပြန်ထားပါတယ်လက်နက်ကင်အဖွဲ့ပေါင်းစုံကိုရင်ဆိုင်နေရတဲ့စစ်ကောင်စီတပ်အားလက်နက်မပေါ်တဲ့ပြက်ခတ်မှုမျိုးကိုမကြာခဏလုပ်တတ်တာကိုလည်းဒေသ
ါတယ်အခု